ကျွန်တော်တို့ဒီတစ်ခေါက်ရွာလူပွဲလေးမှာတော့ကိုကျော်မင်းတယောက်တည်းကိုပဲတီးတက်ငှားလိုက်ပြီကိုကျော်မင်းကိုကျော်မင်းတယောက်တည်းကိုပဲတီးတက်ငှားလိုက်ပြီကိုကျော်မင်းတယောက်တည်းကိုပဲတီးတက်ငှားလိုက်ပြီဖွဲနေလာမှအင်အားတောင်းတာမဟုတ်ဘဲနဲ့ကိုကျော်မင်းတယောက်တည်းနဲ့ကိုလှပသိတတ်နေရပဲဖြစ်ပါရဲ့ကျော်မင်းအနေနဲ့ US မှာ3နှစ်မလေးရှားမှာ5နှစ်တင်ယူလာပြီးတော့ဒီကပညာလေးနဲ့ရွာမှာပြန်လှုပ်ရှားနေရပဲဖြစ်ပါရဲ့လှုပ်ရှားနေရပဲဖြစ်ပါရဲ့လှုပ်ရှားနေရပဲဖြစ်ပါရဲ့ DJ Chanda Remixလေးရင်တော့မှကိုကျော်မင်းအနေနဲ့ပညာနဲ့ပဲထိန်းသွားတာပဲဖြစ်ပါရဲ့ပညာနဲ့ပဲပညာနဲ့ပဲထိန်းသွားတာပဲဖြစ်ပါရဲ့ပညာနဲ့ပဲထိန်းသွားတာပဲဖြစ်ပါရဲ့ဒီချက်လေးကြောင့်ပဲကိုကျော်မင်းရဲ့အကပညာလေးကိုမဖြစ်မနေအတိမတ်ပြုတ်လက်ခံပေးရမှာပဲဖြစ်ပါရဲ့ DJ Chanda Remix